sikangsi yu wè chupi, enyu ji yu wè chupi, da pète gu, a pjewa, a tima pjure, a ni tham yu, ma shi di, u di di lu, kanan yu, pète su lè apu, enyu ji yè om yimu ta ku lu, a chanru pjolo yam, ten. U di te po bido bo no, a si en muara yu, pjong lè bo, de ge lo pje la ao, tu ru tai do nam yu lu, Okay, good morning, Kamia. Good to know the UK Masuin that when you joke the tapio to no Majadinia, Pianle Pilarabo, no? So, Dimatons and I would you joke the Pianle Pibisuin, Cabinet de Suapuete to Puede, Puebio, Muara, Pianle, Shin, Le Shime, Danepa de Biro, Myanmar, Botashi de, and Muara Patabita, Dinit General Nene, Meluare, Kumamo. Tao Matuan Mono, good to know, Pigger and Iron Niga, Global Town, or Furan Epatabido. And UGA when you napa Nika Mabo, not season my pa Bido who Pesha canada Halu, Jenzo, Geno Tiluare. So, Eddie Chiniaro, Geno Kula Tamagaga, when you're swapped, Lucino Nalevare. Oh, two when you umozo well a pure, Dakula Tamagaga, when swapped, I'm loading the Gisabo, no? A Japan organizer, Japan Poesia loaded before and ma, Dilumium loading of pure. So, Eddie Chinio G. ဟိုဘာပဲပြောပြောဟိုအန်ယူဂျီကိုကုလသမဂ္ဂအနေနဲ့တစုံတရာပေါ့နော်ဟိုတဆင့်လျှော့ပြီးတော့ဆက်ဆံတဲ့ပုံစံမျိုးလားထောက်ခံမှုနည်းသွားလားစသဖြင့်ဒိုလိုဒိုလိုမိကုန်းတွေကဖြစ်လာတာပေါ့နော်ဆိုတော့အဲ့ဒါကိုအရင်ဆုံးကုမမောင်အနေနဲ့နည်းနည်းတုံးသက်ပြပါဘယ်လိုကုလသမဂ္ဂအနေထားအန်ယူဂျီနဲ့ပတ်သက်ရင်စုံတရာအပြောင်းလဲဖြစ်တယ်လို့ပြောနိုင်မလားဗျာဟုတ်ဟုတ်ပထမဦးဆုံးပေါ့န
ဆိုတော့ဒီနေရာမှာအဓိကပေါ့နော်ဘာဖြစ်လို့ဒီလိုမျိုးဖြစ်သွားလဲဆိုတဲ့အပေါ်ကိုဟိုကျွန်တော်ရဲ့အမြင်ပေါ့နော်ပြောရရင်နော်ဒီတောင်းဟောမီတင်မှာပေါ့နော်တကယ်ကမ္ဘာကောင်းဆောင်ကုလသမဂ္ဂအထွေထွေတွင်းမှုချုပ်ဟောင်းဘန်ဂီမွန်းပေါ့နော်အဲ့လိုပုံကိုယ်ကြီးစကားပြောမယ်ပြောပြီးတော့တကယ်နိုင်ငံကောင်းဆောင်ကြီးနဲ့တကယ်ဟိုအဖွဲ့အစည်းကကောင်းဆောင်ကြီးပါအဲ့လိုပါတဲ့ဟာမှာNUG တခုတည်းတက်ခွင့်ရရယ်ဆိုရင်ဟိုကုလသမဂ္ဂသူ့အနေနဲ့စဉ်းစားတာသူ့ရဲ့ယက်တီချက်ကအခုချိန်ထိပေါ့နော်စစ်ကောင်စီကိုပဲဖြစ်ဖြစ် NUG ကိုပဲဖြစ်ဖြစ်တစ်ဖက်သေးကိုအပြည့်ဝအတိမတ်ပြုတဲ့အနေအထားမျိုးမရှိသေးဘူးအဲ့ဒီမရှိသေးတဲ့အတွက်ကြောင့် तू ကဒီလိုပွဲမှာသူတို့လည်းပါချုပ်ပောင်းဝင်ပတ်သက်မှုရှိတယ်အဲ့လိုပါဝင်ပတ်သက်မှုရှိတဲ့နေရာမှာ NUG တစ်ဖက်ထဲပါဝင်ခြင်းအဖြစ်ပေါ့နော်ဟိုသူတို့ဟာ NUG ကိုပဲအတိမတ်ပြုလိုက်တဲ့ပုံမျိုးဖြစ်သွားမှာကိုစိုးရိမ်မှုရတာပေါ့ဒါပေမဲ့အဲ့ဒါက NUG ကိုဆက်ဆံနေတဲ့အနေအထားကိုအဆင့်လျှော့တာတော့မဟုတ်ဘူးဘာလို့လဲဆိုတော့ကုလသမဂ္ဂလက်အောက်ခံဖွဲ့စည်းကအစပေါ့နော်ဟိုနှစ်ဖက်လုံးကိုသူတို့ဆက်ဆံရေးလုပ်ဒါပေမဲ့ပို့ပြီးတော့ပြောဗျာကျွန်တော်တို့ထင်ရှားနိုင်တာကတော့ဟိုဒီလိုအကမ်းအနှမျိုးကိုဖိတ်တယ်ဆိုရဲပေါ့ဒီကမ္ဘာကောင်းဆောင်နေနဲ့တူတူဟာ NUG နိုင်ငံသားဝင်ကြီးနဲ့ဒုတိယနိုင်ငံသားဝင်ကြီးကိုဟိုနေရာပေးတယ်ဆိုတာကကိုလေးရပေါ့နော်ဒါ NUG ရဲ့အောင်မြင်မှုတစ်ခုလို့ကျွန်တော်တို့ပြောလို့ရမယ်ထင်တယ်โอเคအဲ့တော့ကုလသမဂ္ဂဘက်ကကျင့်တာဟိုငိုမူဝါဒအတိုင်းဘာမှပြောင်းလဲတဲ့လို့ဒါပြောလို့မရဘူးပေါ့เนาะဟုတ်ကဲ့အဲ့တော့အခု UK ဘက်ကျွန်တော်လှည့်အောင်ပါ UK ဘက်မှာကအခုကျွန်တော်တို့တည်တဲ့အတိုင်းဝန်ကြီးချုပ်ကအပြောင်းလဲကမကြာခဏဖြစ်တယ်အခုနောက်ဆုံးဆိုရင်ကျွန်တော်ဒါအိန္ဒိယຫນွယ်ဘွားပေါ့เนาะဝန်ကြီးချုပ်တွေတက်လာတယ်ဆိုတော့တက်လာတယ်ဆိုဒီကကျွန်တော်တို့သူ့ရဲ့လုံထုံးလုံဒီတိုင်းဒါကက်ဘိနက်အသစ်ဖွဲ့တယ်ပေါ့เนาะကက်ဘိနက်အသစ်ဆိုနိုင်ငံခြားရေးဝန်ကြီးအသစ်လဲသူပါလာမှာပေါ့အဲ့တော့အခုလက်ရှိဝန်ကြီးချုပ်အသစ်နဲ့ဒီကက်ဘိနက်ဖွဲ့တဲ့ကေမူဝါဒကမြန်မာနိုင်ငံနဲ့ပတ်သက်ရင်တစုံတရာအပြောင်းလဲရှိလားအရင်တိုင်းပဲလားအဲ့ဒီပေါ်အရင်ဆုံးပြောပြပေးပါဗျအခုက UK မှာဝင်ကြီးချုပ်ပြောင်းလဲဆိုတာဟိုပေါ့နော်ပထမတစ်ချက်ကျွန်တော်တို့ကရွေးကောက်ပွဲပြန်ဖြစ်ပြီးပြောင်းတာမဟုတ်ပဲねပေါ့နော်ဟိုတာဝန်ထမ်းဆောင်နေတဲ့ဝင်ကြီးချုပ်ရဲ့အားနည်းချက်ကြောင့်ဟိုနှုတ်ထွက်ပြီးတော့ဝင်ကြီးချုပ်အသစ်ပြောင်းတာပေါ့အဲ့ဒီလိုပြောင်းတဲ့အခါမှာဟိုအဲ့ဒါလေဒီမိုကရေစီနိုင်ငံကြီးဖြစ်ပေမဲ့အားနည်းချက်လို့ပြောတော့ပြည်သူကပြန်ရွေးချယ်လိုက်တဲ့လူမဟုတ်ဘူးဗျာ
သူ့ပါတီကပဲသူ့ကိုပြန်ရွေးချယ်ပြီးတော့သူကဟိုနိုင်ငံကိုပြန်ဦးဆောင်ခွင့်ရပေါ့နော်ဒီမှာကျွန်တော်တို့တော်တော်များများပေါ့နော်ဒီမှာရှိတဲ့ပြည်ထောင်နိုင်ငံသားတွေကပြောနေတယ်ဒီဝန်ကြီးချုပ်ကငါတို့ကိုယ်စားမပြုပေါ့နော်ငါတို့မဲပေးထားတဲ့လူမဟုတ်ဆိုပြီးတော့ပြောနေကြဟိုကျွန်တော်အဲ့ဒါလေးစပြောချင်တာဘာကြောင့်လဲဆိုတော့ဟိုသူတို့ကပြီးခဲ့တဲ့ရွေးကောက်ပွဲမှာတုန်းကပေါ့နော်သူတို့ရွေးကောက်ပွဲကျင်းစရန်ရှိတယ်ပေါ့နော်အဲ့ဒီကျင်းစရန်အတိုင်းပဲဆက်သွားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့နိုင်ငံသားမူဝါဒတွေပါလေဟိုအထူးတလေဟိုဝန်ကြီးချုပ်ကပြောင်းသွားတာပေါ့နော်ဟိုနိုင်ငံသားမူဝါဒပြောင်းမှာမဟုတ်ဘူးနော်မရှိဘူးဒါပေမဲ့တခုပေါ့နော်ကျွန်တော်တို့ဒီမှာ UK မှာကဟိုနိုင်ငံသားဝန်ကြီးอ่ะဒီဟိုတကဘာလုံးနဲ့ခြုံပြီးတော့ပေါ့နော်အားလုံးသူတယောက်တည်းကြိုင်တာမဟုတ်ဘူးနော်ကျွန်တော်တို့เนี่ยတက်ဆိုင်တာကတော့ဒီအာရှရေးอ่ะဝန်ကြီးပေါ့နော်ဆိုတော့အဲ့လိုဝန်ကြီးတွေလည်းတို့ကအများကြီးရှိတယ်ဒါပေမဲ့အခုအာရှရေးအဝင်ကြီးဖြစ်တာဝန်ထမ်းဆောင်မဲ့လူဟာဗမာပြည်အကြောင်းတော်တော်သူကနှမ်းဆက်တယ်လို့ကျွန်တော်တို့ပြန်ကြားရတယ်ပေါ့နော်အဲ့တော့အခုမကြသေးခင်ရဆိုရင်ကျွန်တော်တို့ကဒီဟိုမနေ့ရပဲမနေ့တနေ့ရပဲ EU ကဟိုတာဂက်တက်ဆန်ရှင်တွေမြန်မာစစ်ကောင်းဆောင်တွေကိုဆက်ပြီးလုပ်တယ်အဲနောက်တစ်ခုကကျွန်တော်ဒီရွေးကောက်ပွဲ2နှစ်ပြည့်ပေါ့နော်အမေရိကန်နိုင်ငံသားဝန်ကြီးအန်ထိုနီဘလင်ကန်ကလည်းဒါ UNGO ဆက်ပြီးထောက်ခံသွားမယ်မြန်မာဒီမိုကရေစီအရေးအတွက်စစ်အုပ်စုကိုဆက်ပြီးတော့ဒီစီးပွားရေးရာပိတ်ဆို့မှုတွေပါလုပ်ဖို့သူထုတ်ပြောလာတယ်ပေါ့နော်ဒီရက်ပိုင်းမှာဒီလိုအခြေအနေတွေရှိတဲ့အခါမှာဒီ UK အနေနဲ့ဟိုသူကလည်းဟို EU ကပြောပေမဲ့သူက Brexit လုပ်ထားတော့သူ့တနိုင်ငံချင်းရာသူကလုပ်နေတဲ့အနေအထားဆိုတော့တကူဆုံးတရားဆက်ပြီးတော့ဟိုဆန်ရှင်မျိုးပဲဖြစ်ဖြစ်ဖိအားပေးတာမျိုးပဲဖြစ်ဖြစ်ရှိလာဖို့ရှိလာ။ဘာများကြားရလဲဗျာ။ကိုမမောင်တို့အနေနဲ့ဒီ UK အစိုးရကသူတို့ရဲ့မူဝါဒပေါ့နော်။ဟိုဟာအဓိကပေါ့နော်။ဟိုစစ်ကောင်စီကိုအားနည်းအောင်လုပ်မယ်ဟုတ်လား။ပြီးတော့တခါအာစစ်ကောင်စီကိုစီးဝင်နေတဲ့စစ်လက်နက်ပစ္စည်းတွေဟုတ်လား။ဒီအဓိကပေါ့နော်။လေရင်စီတွေပေါ့။လေရင်ချက်လေရင်စီတွေအာချက်တွေနဲ့တိုက်နေတော့ဒါတွေကိုသူတို့ဟိုတတ်နိုင်တယ်လို့ပိတ်ဆို့အေးအေးမူအဓိကထားပြီးတော့လုပ်တယ်ပေါ့နော်အဲ့ဒီမူဝါဒကသူတို့မပြောင်းဘူးအဲ့တော့ရှေ့ဆက်ပြီးတော့လေသူတို့ကသူတို့လုပ်နိုင်တဲ့ဟာအားလုံးသူတို့ဆက်လုပ်တယ်အဲ့လုပ်တဲ့အချိန်မှာလဲသူတို့ ਈ ပဲလုပ်တာမျိုးမဟုတ်ပဲနဲ့ပေါ့နော်သူတို့ရဲ့မိဖက်နိုင်ငံတွေပေါ့နော် ਨੇ ပူးတွဲပြီးတော့သူတို့ဟိုဒီ3ချိန်လောက်ရှိပေါ့နော်ဆန်ချိန်တွေကိုဒါဟိုမိဖက်နိုင်ငံတွေ ਨੇ ပူးပေါင်းပြီးတော့လုပ်တာမျိုးပေါ့နော်ဆိုတော့အဲ့ဒါမျိုးကလည်းဒီရှေ့ဆက်လဲဟိုလုတ်သွားမယ်အဲလို့ကျွန်တော်တို့မျှော်လင့်ရမယ်ဟိုတကယ်လဲလုတ်တယ်မျိုးအဓိကတော့ဟိုပါပေါ့နော်အာဒီဆန်ရှင်တွေကိုတော့အများစုကတော့အမေရိကန်ဥဆောင်များတော့နော်ဆိုတော့အမေရိကန်ဥဆောင်နဲ့နောက်မှာတော့သူတို့ကဒီလိုလိုက်ပြီးတော့ဆက်လုတ်သွားမယ်လို့သိရပါတယ်ပေါ့အဲ့လိုမျိုးပြောရမှာပေါ့နော်ဟုတ်ဟုတ်ကဲ့အဲ့တော့ကိုမမောင်တို့အနေနဲ့ဒီဒါ UK ပေါ့နော် UNG ရဲ့ UK ကိုယ်စားလှယ်အနေနဲ့ကိုယ်စားလှယ်အယုံအနေနဲ့ကရောအခုမကြသေးခင်ရဆိုကျွန်တော်တို့ကချင်ဒေသမှာကျွန်တော်တို့ဒါဒီခုနကလေရင်အနေနဲ့ဒါဘုံကျဲတိုက်ခိုက်တာမျိုးတွေပေါ့နော်ဒါစစ်ရာဇဝမှုတော်ဖြစ်တယ်ဆိုပြီးတော့ပညာရှင်ဥပဒေပညာရှင်တွေကဒါပြောနေကြပြီဆိုတော့ဒီလိုကိစ္စတွေလည်းရှိတော့ကိုမမောင်တို့အနေနဲ့ကရောဒီအခုအစိုးရအဖွဲ့အစ်ကိုဆက်ပြီးတွန်းအားပေးဖို့ပြောဖို့ဆွေးနွေးဖို့တစုံတရာပေါ့နော်စီစဉ်နေဘလို့စီစဉ်နေမျိုးတွေရှိလဲရှင်းလဲအဲ့အားလေးလည်းသိပြရသေးတယ်ဟိုကျွန်တော်တို့ကတော့ဟိုဒီဗမာပြည်ရင်းမှာပေါ့နော်ဖြစ်တဲ့ကိစ္စမှန်တယ်များဟိုဟိုသူတို့အမြဲတမ်းပေါ့နော်ကျွန်တော်တို့ဟိုဟာဖြစ်တယ်အကြောင်းကြားတယ်ကျွန်တော်တို့ဟိုဟာဖြစ်တယ်ပေါ့နော်ဆိုတော့ဒီဟိုဟာကချင်းပြည်နယ်မှာဖြစ်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ချက်ချင်းပြောရဲသူတို့လည်းဒီလိုကိစ္စကိုသူတို့ဘယ်လို့မှလက်မခံနိုင်ဘူးသူတို့လည်းအရန်ဟိုပေါ်နှစိတ်မကောင်းဖြစ်ရတယ်သူတို့လည်းချက်ချင်းပေါ့နော်ဟိုဟာဗမာပြည်မှာရှိတဲ့သူတို့ရဲ့တန်ယုံအကြံနဲ့တန်ယုံနေနေပေါင်းပြီးတော့ပေါ့နော်ဒီကန့်ကွက်စာချက်ချင်းထုတ်ခဲ့ပါတယ်ပေါ့နော်ဟိုဒါမျိုးလည်းသူတို့ဘက်ကပြန်အကြောင်းပြန်တယ်ပေါ့နော်နောက်တစ်ဖက်ကလည်းပေါ့နော်ကျွန်တော်တို့ဒီ UK မှာရှိတဲ့အချင်း community အနေနဲ့ကလည်းဒါသူတို့ community ကနေကိုစားပြုပြီးတော့စားပေးတာမျိုးပဲအဲလုပ်တယ်ပေါ့နော်ဆိုတော့ဟိုကျွန်တော်တို့ကလည်းထပ်ပြီးတော့ပေါ့နော်ကျွန်တော်တို့နဲ့ဒီ foreign office နဲ့ကျွန်တော်တို့နဲ့
ကတော့ဟိုအမြဲလို့တွေ့နေတယ်ပေါ့နော်ဒါမှလည်းဟိုဟာပို့ပြီးတော့ပေါ့နော်ကျွန်တော်တို့ဤပဲပြောတာထက်ဆိုင်ရင်ပို့ပြီးတော့ဒီဒီမှာကျွန်တော်တို့ဟို community အသီးသီးရှိတယ်ဗျာတိုင်းသားတွေဟောဆိုတော့အဲ့ဒီ community နေနဲ့သူတို့တွေ့ပြီးတော့ဟိုပြောရင်လည်းပိုကောင်းမယ်ပေါ့နော်ဆိုတော့အဲ့ဒါကိုလည်းဟိုသူတို့ဘက်ကလည်းလိုလိုလားလားရှိတော့ကျွန်တော်တို့ဒီမကြာခင်ပေါ့နော်ဒီဟို before christmas မတိုင်ခင်ပါပေါ့နော်ကျွန်တော်တို့အဲ့လိုတွေ့ဆုံပွဲတစ်ခုလုပ်ဖို့ရှိရည်ရွယ်ချက်ကတော့အဓိကတော့ဗျာဟိုတိုင်းသားဒေသအသီးသီးမှာဒါဟိုတကယ်ဟိုရက်စက်မှုပေါင်းများစွာနဲ့ဟိုလက်တွေ့ခံစားနေရတာဗျာဟုတ်လားဟိုအဲ့တော့အဲ့ဒီဒေသတွေကိုကိုစားပြုနိုင်တဲ့လူတွေကိုနိုင်ကသူတို့ရဲ့ယင်ဖွင့်တာပေါ့ဗျအဲ့ဒီယင်ဖွင့်တာကိုကျွန်တော်တို့ပေးပြီးတော့သူတို့နားထောင်စစ်စစ်ဆိုတော့အဲ့လိုအစီအစဉ်တွေကျွန်တော်တို့ဆက်လုပ်တယ်နောက်တစ်ဖက်မှာလည်းကျွန်တော်တို့အမှန်တိုင်းပြောရင်ဗျာဒီဆန်ရှင်နေလုတ်တယ်ဆိုုံလောက်နေပေါ့နော်ဟိုကျွန်တော်တို့အတွက်ကဒုံလောက်မှုမရှိသေးဘူးပေါ့ဒီတက်ပို့ပြီးတော့ပေါ့နော်ဥမာကုလသမဂ္ဂမှာ resolution ပေါ့နော်အာမျိုးချနိုင်တာတို့မအန်အဘဂိုးတို့ဘာလို့ညာတို့ပေါ့နော်ဒီလိုလုံနိုင်တာမျိုးတွေကိုဟိုဆက်လုပ်စီစဉ်တာတွေလည်းကျွန်တော်တို့ရှိတယ်ဒါပေမဲ့အဲ့ဒါမျိုးကိုလုပ်ဖို့အတွက်ကြတော့ဒီအစိုးရရဲ့ policy ကိုပြောင်းအောင်ကျွန်တော်တို့လုပ်ဖို့ဟာကျွန်တော်တို့ဤပဲလုပ်လို့မရအောင်အဲ့တော့အဲ့ဒီအစိုးရရဲ့ policy ကိုပြောင်းဖို့ဖိအားပေးနိုင်တဲ့ဒီအတိုင်းဝိုင်းတွေပေါ့နော်မာတိုက်ခန်တို့ဒီမှာရှိတဲ့လူခွင့်ရေးဖွဲ့စည်းတို့ဟုတ်လားဒီမှာရှိတဲ့ဗမာရေးစိတ်ဝင်စားတဲ့ဟိုထောက်ခံတဲ့တွတ်တော်အမတ်တို့ဒါတွေကိုကျွန်တော်တို့စီးယုံနိုင်မှပဲဒီဟာမျိုးอ่ะဖြစ်ဒီဟာတွေကိုစီးယုံနိုင်ဖို့อ่ะကျွန်တော်တို့ NUG UK office ကကျွန်တော်တို့ကိုယ်စားလှယ်တွေကြီးပဲလုပ်လို့မရဒီမှာ UK မှာရှိတဲ့ကျွန်တော်တို့ community တွေအားလုံးပေါင်းလုံးมาရမှာပေါ့เนาะဒါဟိုလဲအခုအများစုပေါ့เนาะဒီမှာရှိတဲ့ဟုတ်တိုင်းသားတွေဖွဲ့စည်းအကုန်လုံးနဲ့ဒီဟာကိုသဘောတူကြတာပေါ့သဘောတူကြတော့ကျွန်တော်တို့ဒါကိုလည်းကျွန်တော်တို့စူးစမ်းပြီးတော့လုပ်သွားဖို့တော့ရှိပါတယ်ဟုတ်ကဲ့ UK ကလည်းကျွန်တော်တို့ဒါကုလသမဂ္ဂလူညွေးကောင်စီမှာအရေးပါတဲ့နိုင်ငံတစ်ခုဆိုတော့သူတို့အနေနဲ့ဟို resolution မချရအောင်ပေါ့နော်ဟိုအရင်တော့ကလည်းသူတို့အဲ့မှာတင်ပြဆွေးနွေးပြီးတော့ draft တွေတင်ပြပူးတာရှိတယ်ဆိုတော့အခုနောက်ထပ်အဲ့လိုမျိုးကြလာဖို့တော့ဘောကိုမောင်တို့လုတ်ဖို့ရှိလားတင်ပြဖို့ရှိလားဟုတ်အဲ့ဒါအတွက်ကိုသူတို့စူးစမ်းနေရဗျဟိုဟာလေ UK ကဥဆောင်ပြီးတော့ဗောနော် UK ကဒီဟိုကုလသမဂ္ဂကိုစလေကဥဆောင်ပြီးတော့ဒီဟာကိုစူးစမ်းနေတယ်ဟိုဒီလိုစူးစမ်းမှုတွေကတော့ရှိတယ်ဗောနော်ဒါပေမဲ့ဒီထက်ပိုပြီးတော့ဗောဟိုလုတ်ဖို့ဆိုရင်တော့အစိုးရရဲ့မူဝါဒကရှိပြီးသားမူဝါဒအတိုင်းပဲသူကသွားတယ်ဟိုဒီထက်ပို့ပြီးတော့ဗောနော ASEAN မူဝါဒတွေကိုပြောင်းလဲဖို့တကယ်အလုပ်ဖြစ်လာအောင်သူတို့တိုက်တွန်းတာမျိုးဟိုဟာမလုပ်ဘူးဗောနော အဲအဲ့ဒါတွေကကျွန်တော်တို့အားမရနောက် UN မှာလည်းသူတို့လုတ်တော့လုတ်နေတယ်ဒါပေမဲ့တကယ်ဗောနော်ဟိုလုတ်နိုင်တဲ့နီးလမ်းတွေအကုန်မသုံးဘူးဗျာဟလာသူကအဲ့ဒီမှာဟို resolution နဲ့ပတ်သက်ရင်ဗောနော်ဒီ session 6.7 နဲ့ရှိတယ်ဗျာ session 6ကတော့ဒီဟိုလုံခြုံရေးကောင်စီမှာတင်တဲ့ဟာပေါ့နော် 7 ဆိုရင်တော့ဒါကဟိုဗာလဲဟိုညီလာခံပို့တဲ့ဟာမျိုးပေါ့ဆိုတော့အဲ့လိုမျိုးအထည်အဲ့လိုအပြောင်းလဲမျိုးလိုချင်တယ်အဲအစိုးရရဲ့ policy ပြောင်းလဲပေါ့နော်ဒါပေမဲ့အဲ့လိုမျိုးဖြစ်ဖို့အတွက်ကတော့ကျွန်တော်တို့ကြီးပဲဒီအစိုးရကိုပြောနေပြီမရအောင်ပေါ့နော်ဒီအစိုးရကိုခြံလှုပ်နိုင်မဲ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေအားလုံးကဒီတဘောတရားကိုလက်ခံပြီးတော့ဟိုဖိအားပေးမယ်ဆိုတော့ဟိုဖြစ်လာနိုင်မယ်လို့ကျွန်တော်မျှော်လင့်ရတာဟုတ်ကဲ့ဦးမောင်မောင်အခုလိုမျိုးအချိန်ပေးပြီးတော့ပြောချပေးတာကျေးဇူးထူးတင်ပါတယ်ဗျဟုတ်ကျွန်တော်လည်းအခုတော်တော်နဲ့အခုကျွန်တော်ပြောခွင့်ပေးရစေကျေးဇူးတင်ပါ